အဲ့တော့အစိုးရဟာလက်လက်စွာပြောဆိုဝေဖန်နေတဲ့သူတွေကိုတရားစွဲဆိုနေတာတွေရှိနေတဲ့ဖြစ်လို့မြန်မာနိုင်ငံရဲ့လူခွင့်ရေးခြေနေဟာစိုးရိမ်ဖွယ်ရာအနေထားမှာပဲရှိသေးကြောင်းလူခွင့်ရေးလှုပ်ရှားသူတွေကဆိုပါတယ်။နိုင်ငံရေးဆိုင်ရာခွင့်ရေးစစ်ဘက်နဲ့ပိုလစ်တကယ်ရိုက်အပတ်မှာတော့ကျွန်တော်စိုးရိမ်ဖြစ်ခဲ့တာတွေ့ရပါတယ်။ဒါကတော့ဘာလဲဆိုလို့ကျွန်တော်လက်လက်စွာထုတ်
ားရင်ဆိုင်ရတဲ့သူတွေနောက်တစ်ခါဒေါင်းလုံးမျိုးဆက်လိုအဖွဲ့မျိုးတွေနောက်ရခိုင်ပြည်နယ်မှာပြည်တွင်းစစ်တားဆီးဖို့အတွက်တောင်းဆိုတဲ့ចောင်းသားလူငယ်တွေကိုအရေးယူမှုကပုံမှန်တော့မြင့်တက်လာတယ်ဒါကတော့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့ပတ်သက်တဲ့အကြောင်းစိုးရိမ်စရာဖြစ်သွားတာပါဒီသမားဆယ်ရနေ့ကကျင်းပခဲ့တဲ့ PP ဆိုင်ရာလူခွင့်ရေးခန္ဓာမှာလူသံပေါင်းများစွာဟာလူခွင့်ရေးလူခုံတိခါနဲ့အညီအတိမတ်ပြမှုမရသေးတာကိုညှင်းလို့မရကြောင်းနဲ့လူခွင့်ရေးအတွက်အတန်ထွက်ပေးကြဖို့လူခွင့်ရေးကော်မရှင်ဥက္ကရာဦးလက်မြင့်ကပြည်သူတွေကိုတိုက်တွန်းလိုက်ပါတယ်ကျွန်တော်တို့ဟာယနေ့မှာလွန်ခဲ့သောဆယ်စုနှစ်များအတွင်းရရှိတဲ့အောင်မြင်မှုများနဲ့နှစ်ပတ်လည်နေ့တစ်နေ့ကိုဆင်နွှဲကျင်းပနေခြင်းဖြစ်ပါတယ်သို့တော်လည်းကဘာနှန့်ရှိလူသံပေါင်းများစွာမွေးရပါဂုံတိခါနဲ့ညီမျှတဲ့ခွင့်ရေးတွေကိုများကအပြည့်အဝအတိမတ်မပြုတ်ကြသေးတဲ့အတွက်လူခွင့်ရေးဖောက်ပြမှုများကိုခံစားနေရဆဲဖြစ်တယ်ဆိုတာငြင်းလို့မရပါဘူး။ဒီနေ့ကိုနှစ်ပတ်လည်နေ့ထိမ့်မတ်နေ့ဖြစ်ဆင်နွှဲယူတာမကရခင်လူရုပ်လုံးစင်လေးထများမှဖောက်ထွက်ပြီးလိုအပ်သည့်နေရာများနဲ့လိုအပ်သည့်ချိန်တိုင်းမှာလူသားအလုံးလူခွင့်ရေးအတွက်ကျွန်ုပ်တို့အတန်ကိုမြင့်တင်ကြဖို့တောင်းရက်ပေးကြဖို့ရည်တည်ပေးကြဖို့အတွက်ဤခါသားမှာကျွန်တော်အနေဖြင့်အားလုံးကိုတိုက်တွန်းလိုပါတယ်။အဲ့ဒီခန္ဓာကိုနိုင်ငံတော်တမတဦးဝင်းမြင့်ကလည်းတဝန်လာပေးပို့ခဲ့ပြီးတဝန်လာထဲမှာတော့လူခွင့်ရေးဟာလက်ရှိတည်ဆောက်နေတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိစ္စအတွက်အရေးကြီးတယ်လို့ဆိုပါတယ်။အစိုးရဟာလူခွင့်ရေးကိုလိုက်နာတဲ့လူမှုအဖွဲ့အစည်းဖြစ်လာစေဖို့ကြိုးစားမယ်လို့ကတိပေးထားပါတယ်။လူခွင့်ရေးဒီမိုကရေစီရေးနဲ့တရားဥပဒေစိုးရိမ်တို့စီတစ်ခုနဲ့တစ်ခုအပြန်အလှန်ချိတ်ဆက်လျက်ရှိပါသည်။ရင်းတို့နဲ့အခွင့်အရေးတစ်ခုခုချိုးဖောက်ခြင်းခံရလျက်ကြံအခွင့်အရေးနှစ်ခုသည်လည်းချိုးဖောက်ခံရခြင်းဖြစ်ပါသည်။လူခွင့်ရေးကိုအလေးထားမျက်ကွယ်ပြုခြင်းသည်ဒီမိုကရေစီရေးနှင့်တရားဥပဒေစိုးမိုးရေးကိုလစ်လျူရှုခြင်းဖြစ်ပါသည်။ NLD အစိုးရလက်ထက်မှာလူမှုဖွံ့ဖြိုးရေးပိုင်းမှာအရင်ကထက်များစွာထိုးထွက်လာခဲ့ပေမဲ့နိုင်ငံရေးဆိုင်ရာအခွင့်အရေးမှာစိုးရိမ်ဖွယ်ရာဖြစ်နေသေးတယ်လို့လူခွင့်ရေးဆောင်ရွက်နေတဲ့ဦးအောင်မျိုးမင်းကဆိုပါတယ်။တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုယ်ဆောင်မိခင်တွေအပေါ်မှာထောက်ပံ့ကြေးပေးတာနဲ့ကိုဗစ်ကာကွယ်ကုသရေးတွေမှာအတက်ဖွယ်ရာဖြစ်ပေမဲ့ပြည်ရင်းချင်းချင်းဆောင်ရွက်နေမှုတွေမှာအားရစရာမရှိသေးပါဘူး။ဒါအပြင်စစ်ပစ်နေတဲ့ဒေသကပြည်သူတွေကိုအကောက်အွယ်မပေးနိုင်သေးဘူးလို့ဆိုပါတယ်။နောက်တစ်ခုကျွန်တော်တို့လက်နက်ကင်ပြည်ပကတွေဒီမှာရှိတဲ့ပြည်သူလူထုရဲ့ဘဝလုံခြုံမှုမပေးနိုင်ခဲ့ပါဘူး။အထူးဖြင့်ကျွန်တော်ရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့လူခွင့်ချိုးဖောက်မှုတွေမှာဆိုလို့ရှိရင်ရခိုင်ပြည်နယ်မှာရှိတဲ့လူတွေအများကြီးဒုက္ခရောက်တယ်တပြတ်မှုတွေကြုံတွေ့ရတယ်နှိမ့်ဆက်မှုတွေအတ္တမစော်ကားမှုတွေနောက်ကလေးတိဆုံးမှုတွေဒါတွေကိုကျွန်တော်တို့မကာကွယ်ပေးုံနဲ့မကာပဲနဲ့ကျူးလွန်တဲ့သူတွေကိုကျွန်တော်ထိရောက်စွာနဲ့အရေးယူနိုင်တဲ့အပိုင်းမှာအားနည်းခဲ့တာတစ်ဖက်မှာဟိုစီးပွားရေးလူမှုရေးယဉ်ကျေးမှုဆိုင်ရာခွင့်ရေးမှာပုံမပြီးတော့လှုပ်ဆောင်ခဲ့ပေမဲ့ကျွန်တော်တို့ civil and political rights ကိုခေါ်တဲ့အများပြည်သူခွင့်ရေးနဲ့နိုင်ငံရေးဆိုင်ရာခွင့်ရေးဘက်မှာတော့စိုးရိမ်စရာအဖြစ်အပျက်တွေအရင်ကတည်းကပုံမဆိုးွားသွားတယ်လို့တော့ထောက်ပြတဲ့သူတွေရှိပါတယ်ဗျာနိုင်ငံရေးကျင်းသားများကကိုယ်စီစောင့်ရှောက်ရေး AAPP ရဲ့စနစ်အရမြို့သားဒီမိုကရေစီဖွဲ့ချုပ်လက်ထက်မှာနိုင်ငံရေးလှုပ်ရှားမှုတွေကြောင့်ပြည်ထောင်ချမှတ်ခံရရတဲ့နိုင်ငံရေးကျင်းသား35ယောက်ရှိပြီးတရားစွဲဆိုခံရသူ6ယောက်နေပါတိရှိနေပါသေးတယ်ခင်ဗျာ